တခါတုန်းကဆိုဟန်နေရွာမှာရာဂျူးဆိုတဲ့လူတစ်ယောက်ဟာလက်ဖက်ရည်ဖြော်ရောက်ပါတယ်။သူကအဲ့ဒီရွာလေးမှာပဲသူ့ရဲ့ဇနီးရာဒီကာနဲ့သူ့ရဲ့သမီးလေးပင်ကီတို့နဲ့အတူနေထိုင်ပါတယ်။အခုရာဂျူးရေလက်ဖက်ရည်ပူပူလေးတစ်ခွက်လောက်လုပ်ပါအောင်ဗျာ။ကောင်းပါပြီ2မိနစ်လောက်စောင့်ပါအောင်အခုပဲဖြော်ပေးမယ်။အဲ့ဒီအချိန်မှာပဲလေပြင်းမုန်တိုင်းကြီးတစ်ခုရုတ်တရက်ဝင်ရောက်လာခဲ့ပါတယ်။လေပြင်းမုန်တိုင်းကြောင့်ရာဂျူးရဲ့ရင်နွေးအိုဖန်ခွက်နဲ့အိုးခွက်ပြန်နေအလုံးဟိုတီတီပြန့်ကျဲသွားတော့တာပေါ့။ရာဂျူဟာစိတ်ပြက်လက်ပြက်နဲ့သူ့ရဲ့အိမ်ကိုပြန်လာခဲ့ပါတော့တယ်။ယောက်ျားရေဘာဖြစ်တာလဲ။ဘာလို့ဒီလောက်ပူပန်နေရတာလဲ။ဘလို့လုပ်ရမလဲရာဒီကာရေငါတို့ရဲ့ကံကအတော်ကိုဆိုးတာပဲ။ငါငွေနည်းနည်းရဖို့စကြိုးစားတိုင်းပြဿနာတစ်ခုခုနဲ့ကြုံရတာကြီးပဲ။ရင်တော့ကလည်းငါရဲ့ပတ်စံနေအခိုးခံရတယ်။ဒီနေ့ကျတော့လေပြင်းမုန်တိုင်းကြောင့်ငါဆိုင်ကပစ္စည်းအလုံးပျက်စီးသွားခဲ့တယ်။အဲ့ဒီအချိန်မှာပဲသူတို့ရဲ့9နှစ်အရွယ်သမီးလေးပင်ကီဟာသူတို့ရဲ့အနာကိုရောက်လာခဲ့ပါတယ်။အဖေဒီနေ့သမီးကျောင်းမှာရိုက်ခံရတယ်။ဆရာကြီးကကျောင်းလာကမသွင်းရင်နောက်တစ်ခါကျောင်းမလာနဲ့တဲ့။ကျောင်းကမိန်းကလေးတွေအလုံးရဲ့ကျောင်းလာကတွေတင်ပြီးသွားပြီ။ဒါပေမဲ့သမီးရဲ့ကျောင်းလာကမသွင်းရသေးဘူးဖေ။အေးပါသမီးလေးရဲ့စိတ်မပူပါနဲ့။အဖေသမီးရဲ့ကျောင်းလာကကိုစီစဉ်ပေးပါမယ်။ဒါပေမဲ့အဖေသမီးကျောင်းကိုသွားတဲ့အခါဆရာကြီးကသမီးကိုတန်းပြင်ဘက်နေဘူးထဲမှာရက်ခိုင်းနေ။ကျောင်းလာကမသွင်းမရှင်နေ့စဉ်တစ်နာရီကြာနေဘူးထဲမှာရက်ရမယ်လို့လည်းပြောတယ်။ရာဂျူလည်းသူ့ရဲ့လက်ဖက်ရည်ဆိုင်လေးပျက်စီးသွားတဲ့အတွက်လဲလေးနဲ့ရောင်တဲ့ဟင်းသီးရွက်ဆိုင်လေးတစ်ခုဖွင့်လိုက်ပါတော့တယ်။ရာဂျူဟာဈေးရောက်နေရင်အခုလိုပဲရေရိုးလိုက်ပါတယ်။အိုးဖျားသခင်ကျွန်တော်ကိုဘယ်လောက်ထိစမ်းသက်အောင်မလဲ။ဒီနေ့ကျွန်တော်ရဲ့ဆိုင်ကိုလာဝယ်တဲ့သူတယောက်မှလည်းမရှိဘူး။ပင်ကီရဲ့ကျောင်းလာကတွေကိုဘယ်လိုပေးသွင်းရမလဲ။အိုးဖျားသခင်ကျွန်တော်ကိုကူညီပေးပါ။အဲ့ဒီအချိန်မှာပဲရွာသူကြီးရာမလာရောက်လာပြီးအခုလိုပဲမေးလိုက်ပါတော့တယ်။ဘာဖြစ်တာလဲရာဂျူအခုလက်ဖက်ရည်ရောင်းတာကိုရက်လိုက်ပြီးဟင်းသီးဟင်းရွက်ရောင်းနေတာလားကောင်းတာပေါ့ဟင်းသီးဟင်းရွက်ဆိုင်ဖွင့်လိုက်တာမင်းရဲ့လက်ဖက်ရည်ဆိုင်ကလည်းတိတ်မလဲဘူးလေဟုတ်ပါတယ်တကြီးရေကျွန်တော်မိသားစုကစီးပွားရေးရန်ခက်ခဲနေတာလေအဲ့ဒါကြောင့်ကျွန်တော်စူးစမ်းနေတာပါဒါပေမဲ့ကျွန်တော်ရဲ့ကံကမကောင်းပါဘူးဗျာကျွန်တော်လုံးသမျှအကြောင်းတစ်ခုခုကြောင့်ရက်တန့်သွားရတာကြီးပဲအဲ့ဒီအချိန်မှာပဲဘာရာကဆိုတဲ့သူရောက်လာပါတော့တယ်တကြီးရေကျွန်တော်ပြောချင်တာကတော့ရာဂျူကိုရွာကနေနှင်ထုတ်တဲ့နဲ့သူရဲ့ဆိုးရွားလာတဲ့ကံကတရွာလုံးကိုထိခိုက်သွားနိုင်တယ်။တချို့လူတွေရဲ့ကံဆိုးမှုဟာရွာသားအလုံးပေါ်မှာတက်ရောက်မှုရှိနိုင်တယ်လို့ပြောကြတယ်။ဒါတွေကိုထားလိုက်ပါကွာငါတို့တခြားနေရာမှာလက်ဖက်ရည်သွားတော့ကြမယ်။ဒီလိုပြောပြီးတကြီးနဲ့ဘာရာကဟာရာဂျူရဲ့တွန်းလဲဆိုင်လေးကနေထွက်သွားကြပါတော့တယ်။ရာဂျူကဘာရာကရဲ့စကားကိုကြားပြီးစိတ်မကောင်းဖြစ်နေတော့တာပေါ့။အိုးဖျားသခင်ကျွန်တော်ကိုကူညီပါ။ဒီလောကထဲမှာကျွန်တော်အတွက်အချင်းကလွဲပြီးဘယ်သူမှမရှိဘူးအလုံးကကျွန်တော်ဆင်းရဲတာကိုလောင်ပြောင်နေကြတယ်ညနေခင်းရောက်တော့ရာဂျူဟာပင်မနှွဲ့နဲ့စွာနဲ့အိမ်ကိုပြန်လာခဲ့ပါတယ်ယောက်ျားကြီးရှင်းမျက်နှာကဘာလို့ဒီလောက်တောင်ဝမ်းနေတဲ့ပုံပေါက်နေရတာလဲရာဒီကာကြီးအခုဆိုရင်ရွာသားအလုံးကပါငါရဲ့ကန်ဆိုးမှုကိုလောင်ပြောင်နေကြပြီဒီနေ့လဲငါရဲ့ဆိုင်မှာလာဝယ်တဲ့သူဆိုလို့တယောက်မှမရှိဘူးရွာတကြီးနဲ့ဘာရာကကလည်းငါရဲ့ကန်ဆိုးမှုကိုလောင်ပြောင်ပြီးထွက်သွားကြတယ်။ဒီနေ့မင်းတို့သားမင်းနှစ်ယောက်စားဖို့အတွက်ငါဘာမှယူမလာနိုင်ခဲ့ဘူး။ဈေးမအောင်ရတော့သမီးလေးရဲ့ကျောင်းလာကသွင်းဖို့လည်းငွေမချနိုင်ခဲ့ဘူးရာဒီကာရေ။ရာဂျူကအခုလိုပြောလိုက်တော့ရာဒီကာရဲ့မျက်လုံးထဲကနေမျက်ရည်တွေစီးကျလာခဲ့ပါတယ်။ဒါကြောင့်ရေကျမရှင်ရဲ့ဝန်ထမ်းမှုကိုအပြေအဝနားမလည်နိုင်ခဲ့ဘူး။ဖျားသခင်ကအရာအလုံးကိုကောင်းမွန်အောင်လုပ်ပေးမှာပါ။အဖေဆရာကြီးကမနေ့ဖြန်ကျောင်းကိုလာဖို့ခေါ်ထားတယ်။သူကမိဘနဲ့အတူလိုက်လာဖို့ပြောထားတယ်။အေးပါသမီးလေးရဲ့မနေ့ဖြန်အဖေနဲ့အတူကျောင်းကိုသွားမယ်နော်။ဒီနေ့နေ့မှာရာဂျူနဲ့သူ့ရဲ့သမီးလေးပင်ကီဟာကျောင်းကိုသွားခဲ့ပါတယ်။ရာဂျူရဲ့ပင်ကီရဲ့ကျောင်းလာကတွေမသွင်းရသေးတာ2လတောင်ရှိပြီ။ပင်ကီရဲ့ကျောင်းလာကတွေကိုဘယ်တော့သွင်းပေးမှာလဲ။ဒီလကုန်ရက်အတွင်းပင်ကီရဲ့ကျောင်းလာကတွေမသွင်းရင်ပင်ကီရဲ့နာမည်ကိုဖျက်ပြီးကျောင်းကနေထုတ်ပြလိုက်ရတော့မယ်။ဒီလိုတော့မလုပ်ပါနဲ့ဆရာကြီးရဲ့ကျွန်တော်သမီးလေးရဲ့ကျောင်းလာကတွေကိုအမြန်ဆုံးပေးသွင်းနိုင်ဖို့ကြိုးစားပါမယ်ကျွန်တော်ရဲ့ဆိုင်ကလည်းလေးမုံတိုင်းကြောင့်ပျက်စီးသွားပြီးကျွန်တော်လုပ်ငန်းတွေရပ်တန့်သွားတာကြောင့်ပင်ကီရဲ့ကျောင်းလာကတွေမသွင်းနိုင်ခဲ့တာပါကျွန်တော်သမီးလေးရဲ့ကျောင်းလာကတွေကိုအမြန်ဆုံးပေးသွင်းနိုင်ဖို့ကြိုးစားပေးပါမယ်ဗျာရာဂျူကဒီလိုပြောပြီးပင်ကီရဲ့ကျောင်းကနေထွက်လာခဲ့ပါတယ်နောက်တနေ့နေ့ရောက်တော့ရာဂျူဟာပစိန်တလက်ကိုယူပြီးထင်းခုတ်ဖို့တစ်တော်ဘက်ကိုထွက်လာခဲ့ပါတယ်တစ်တော်ကိုသွားတဲ့လမ်းမှာပဲရွာတကြီးရာမလာနဲ့ဆုံတွေ့ပါတော့တယ်။ရာဂျူကြီးမင်းခုတစ်တော်ဘက်ကိုသွားနေတာလား။မင်းရဲ့ဟင်းသီးရွက်ဆိုင်ရောပိတ်လိုက်ပြီလား။ဘာလဲအခုတိခုတ်သမားလောက်တော့မလို့လား။ရွာတကြီးဟာရာဂျူရဲ့ရှင်တွေကိုကြည့်ပြီးရေမောကထွက်သွားပါတော့တယ်
ရာဂျူလည်းဘာမှပြန်မပြောဘဲတစ်တော်ထဲကိုဝင်လာခဲ့ပါတယ်။ရာဂျူကတစ်တော်ထဲကိုရောက်တော့တစ်တုံးတုံးကိုခုန်နေတော့တာပေါ့။ရာဂျူတစ်ခုန်နေတဲ့အချိန်မှာပဲတယောက်ယောက်ရဲ့အော်ဟစ်တန်ကိုကြားလိုက်ပါတယ်။ဒီတစ်တော်ထဲမှာတယောက်ယောက်များရှိရင်ကျွန်တော်ကိုကူညီပါဗျာ။မဟုတ်ရင်ဒီကြားကကျွန်တော်ကိုစားလိုက်မယ်။ရာဂျူဟာအတန်သာယာဘက်ကိုပြေးသွားပြီးကြည့်လိုက်တော့ရတိတစ်ပန်းမြေကြီးပေါ်မှာလဲနေပြီးသူ့ရဲ့ဘေးမှာကြားတစ်ကောင်ကခုံအုပ်ဖို့ကြိုးစားနေတာကိုတွေ့လိုက်ပါတယ်။ရာဂျူပစိန်နဲ့ရောက်လာတာကိုမြင်တော့ကြားကြီးလဲထွက်ပြေးသွားတော့တာပေါ့ရတိကြီးခင်ဗျာအဆင်ပြေရဲ့လားငါဘာမှမဖြစ်ပါဘူးသားကြီးကြားလိုက်လို့ထွက်ပြေးရင်ငါရဲ့ဒုက္ခရေကန်နားမှာကြာကြံခဲ့တယ်အဲ့ဒီတော့ကိုငါအတွက်သွားယူလာပေးပါကြားလိုက်လို့ထွက်ပြေးရင်ခြေထောက်နဲ့နဲ့နာသွားတာကြောင့်ကိုယ်တိုင်အဲ့ဒီကိုသွားမြူနိုင်လို့ပါဒီကနေနင်းငယ်ဝေးတဲ့နေရာမှာရှုံတစ်ခုရှိတယ်အဲ့ဒီရှုံကိုကြော်ရင်ရေကန်ငယ်လေးတစ်ခုရှိတယ်အဲ့ဒီမှာပဲငါရဲ့ဒုက္ခကြက်နေခဲ့တာဒါကတမန်တုံးမဟုတ်ဘူးမော်တော်တစ်ချောင်းမှာအဲ့ဒီတော့ကိုမြင်မြန်လေးငါစီကိုယူလာပေးပါအဲ့ဒီတော့ကတယောက်ယောက်ရဲ့လက်ထဲကိုရောက်သွားလို့မဖြစ်ဘူးရာဂျူဟာရေကန်ငယ်ရှိရာဘက်ကိုဥတီပြီးလျှောက်လာခဲ့ပါတော့တယ်ရေကန်နားကိုရောက်တော့ဒုက္ခဒီမှာကြနေတာပဲအဲ့ဒီအချိန်မှာပဲရုတ်တရက်ဘလူးတစ်ကောင်ထွက်ပေါ်လာခဲ့ပါတယ်အိုလူသားမင်းကဘလို့ရဲစမ်းတတိတွေကြောင့်ဒီရေကန်နားကိုလာနိုင်တာလဲမင်းမသိဘူးလားဒီရေကန်နားကိုလာတဲ့သူတိုင်းဟာဘယ်သူမှအသက်ရှင်လျက်ပြန်သွားရတယ်ဆိုတာမရှိဘူးဘလူးကြီးရဲ့ကျွန်တော်ရဲ့ထုတ်ကိုပြန်ယူဖို့ပဲလာတာပါဒီနေရာမှာခမည်းပြင်တယောက်မှမရှိဘူးဆိုတာကိုကျွန်တော်တကယ်မသိခဲ့ဘူးဟုတ်တယ်ငါကဘလူးတစ်ကောင်ပဲဒီနေရာကအရာအလုံးကလည်းငါရဲ့ဥစ္စာပဲဒီတုပ်ကလည်းငါရဲ့ဥစ္စာပဲတကယ်လို့များမင်းဒီတုပ်ကိုလိုချင်နေဆိုရင်ငါရဲ့ပဟိနီတစ်ခုကိုဖြေရလိမ့်မယ်တကယ်၍မင်းရဲ့ဖြေကမှားခဲ့ရင်ငါမင်းကိုစားပြစ်မယ်တကယ်လို့များမင်းရဲ့ဖြေကမှန်ခဲ့မယ်ဆိုရင်ငါမင်းကိုဒီတုပ်ကိုပေးလိုက်မယ်ဘလူးကြီးရေကျွန်တော်တုံးမပါပဲပြတ်မသွားနိုင်ဘူးကျွန်တော်ရတိဖေရားကိုဂတိပေးထားတယ်ကျွန်တော်အဲ့ဒီဂတိကိုဘယ်တော့မှဖျက်မှာမဟုတ်ဘူးဘလူးကြီးရေကျွန်တော်ကိုဘလို့ဘေးကိုမျိုးပဲမေးကျွန်တော်မင်းရဲ့မိကွန်းအားလုံးကိုဖြေဖို့အသင့်ရှိနေပါတယ်ငါမှသွားတွေအများကြီးရှိတယ်ဒါပေမဲ့ငါမကြိုက်ဘူးငါကပါလေပြီးတော့ငါမှအမိတစ်ချောင်းနဲ့ခြေထောက်လေးချောင်းရှိတယ်ဒါပေမဲ့လက်မရှိဘူးနောက်တစ်ခုကဘေးအရာကအမြဲတမ်းအပေါ်ကိုတက်သွားပြီးဘယ်တော့မှအကူပြန်မကျနိုင်ဘူးလေနောက်ဆုံးတစ်ခုကတော့ဘေးအရာကသူ့တောင်ကိုမစွန်ပဲတကဘာလုံးကိုလှက်ပတ်သွားနိုင်တာလေဒီဖဟိနီတွေအလုံးရဲ့အဖြေကအရန်လွယ်ပါတယ်ကျွန်တော်စကားလေးလုံးနဲ့ပဲဖြေလိုက်မယ်အဖြေကတော့ဘီဒန်ညက်လေးနဲ့တစ်စိတ်ပါပဲဘလူးကြီးကရာဂျူရဲ့အဖြေကိုကြားတော့အံ့ဩနေတော့တာပေါ့ပြီးတော့သူကအခုလိုပဲပြောလိုက်ပါတယ်ဒီနေ့အထိဘယ်လူသားကမှငါရဲ့ပဟိနီကိုမဖြေနိုင်ခဲ့ဘူးမင်းကငါရဲ့ပဟိနီကိုမှန်ကန်စွာဖြေနိုင်တဲ့ပထမဆုံးလူသားပဲအခုမင်းဒီတုပ်ကိုယူသွားလို့ရပါပြီယူပြီးတော့ထွက်သွားပါဒီနေရာကိုနောက်ထပ်ဘယ်တော့မှမလာပါနဲ့ရာဂျူလည်းတုပ်ကိုယူပြီးရတိကြီးစီကိုပြန်လာခဲ့ပါတော့တယ်ဒါရီမင်းတကယ်ပဲအဲ့ဒီရေကန်နာကတုပ်ကိုယူလာတာလားအဲ့ဒီမှာဘလူးတစ်ကောင်ရှိရဲဆိုတာငါသိပါတယ်မင်းကသူ့ရဲ့ပဟိနီကိုမှန်ကန်စွာဖြေနိုင်တဲ့ပထမဆုံးလူသားပဲမင်းကငါ့ကိုကူညီခဲ့တယ်ဒါကြောင့်ငါမင်းကိုလက်ဆောင်တစ်ခုပေးခြင်းနဲ့ပထမဆုံးမင်းပါလို့လဲပြောပါရတိကြီးရဲ့ကျွန်တော်လက်ဖက်ရည်ရောင်းပါတယ်ဒါပေမဲ့ဒီနေ့မှရုတ်တရက်လေပြေးမုန်တိုင်းတစ်ခုဝင်ရောက်လာပြီးကျွန်တော်ဆိုင်ကပစ္စည်းတွေအားလုံးပျက်စီးသွားတဲ့အတွက်ကျွန်တော်ဆိုင်ပေးလိုက်ရပါတယ်ရတိကြီးကမျက်လုံးမိတ်ပြီးမနှံရွတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲလက်ဖက်ရည်တွေပြည့်နေတဲ့ရင်တွေကိုတစ်လုံးဟာပေါ်လာခဲ့ပါတော့တယ်ဒီရင်တွေကိုမင်းရဲ့အိမ်ကိုယူသွားပါမင်းကယူသားစွာနဲ့အလုံးလုံးနေသမျှကာလပတ်လုံးဒီရေနွေးအိုးတွေကလက်ဖက်ရည်တွေကကုန်မှာမဟုတ်ဘူးမင်းရဲ့လောက်ကဆက်ပြီးလေပက်နေလိမ့်မယ်ဒါပေမဲ့တခုတော့မှတ်ထားပါဒီရေနွေးအိုးကိုဘယ်သူ့ကိုမှမပေးပါနဲ့ပြီးတော့ဒီရေနွေးအိုးကိုည7 နာရီကျော်သွားရင်မသုံးပါနဲ့ဒီလိုပြောပြီးရတိကြီးဟာထွက်သွားတော့တာပေါ့ရာဂျူလည်းရေနွေးအိုးကိုယူပြီးအိမ်ကိုပြန်လာခဲ့ပါတော့တယ်အိမ်ကိုရောက်တော့ရာဂျူဟာရေနွေးအိုးကိုသူ့ရဲ့မိန်းမရာဒီကာကိုပြလိုက်ပါတယ်ယောက်ျားရေဒီလိုလှပတဲ့ရင်တွေအိုကိုရှင်ဖယ်ကရလာတာလေနောက်တစ်ခါလက်ဖက်ရည်ဆိုင်ပြန်ဖွင့်ဖို့ရည်ရွယ်ထားတာလားရာဂျူကရာဒီကာကိုဇလန်းပြေဆုံးပြောပြလိုက်ပါတော့တယ်ယောက်ျားရေရတိကြီးကတခုခုကိုပေးခြင်းရင်ငွေတွေပေးမှာပေါ့ဒါမှမဟုတ်ရွှေတင်းကားတွေပေးမှာပေါ့သူကရင်တွေအိုကိုဘာလို့ပေးလိုက်တာလဲမိမရေရတိကြီးကတခုခုစဉ်းစားပြီးမှပေးလိုက်တာလဲဖြစ်မှာပါနောက်တစ်နေ့မှာရာဂျူဟာလက်ဖက်ရည်ဆိုင်ပြန်ဖွင့်လိုက်ပါတော့တယ်လူတွေကရာဂျူရဲ့လက်ဖက်ရည်ကိုတောက်ပြီးအရသာကောင်းလို့တဲ့အတွက်အံ့ဩနေကြတော့တာပေါ့ဒီနေ့ည7 နာရီကျော်သွားတဲ့အချိန်မှာရာဂျူရဲ့ဆိုင်ကိုဘာရာကရောက်လာပါတော့တယ်ရာဂျူရေရွာထဲမှာမင်းလက်ဖက်ရည်ရဲ့အရသာကိုလူတွေကချီးကျူးနေကြတယ်ငါကိုလည်းတစ်ခွက်လောက်လှုပ်ဆန်းမအောင်ကွာငါလည်းမင်းလက်ဖက်ရည်ရဲ့အရသာကိုမြည်ကြည့်ချင်တယ်အခုဘာရာကရေအခုတော့ည7 နာရီကျော်သွားလို့ဆိုင်ကိုပိတ်လိုက်ပါပြီ
နှစ်ဖြန်နေကင်းကြရင်လာခဲ့ပါဗျာကျွန်တော်ကိုအတွက်လက်ဖက်ရည်ကောင်းကောင်းဖြော်ပေးပါမယ်ပါရာကဟာရာဂျူရဲ့ဆိုင်ကနေထွက်သွားပြီးအခုလိုပဲစဉ်းစားနေတော့တာပေါ့ရာဂျူကည7 နာရီကျော်သွားရင်ဘာလို့လက်ဖက်ရည်မရောင်းတော့တာလဲငါစိတ်ထဲမှာသူ့မှာလျှို့ဝှက်ချက်တစ်ခုခုရှိနေတယ်လို့ထင်နေတယ်ငါဒီလျှို့ဝှက်ချက်ကိုသိအောင်လုပ်ရမယ်နောက်နေ့မှလည်းလူတွေကလက်ဖက်ရည်တောက်ဖို့ရာဂျူရဲ့ဆိုင်ကိုလာကြတာပေါ့ရာဂျူလည်းလက်ဖက်ရည်ရောင်းရင်းနဲ့ပဲည7 နာရီဆိုတဲ့အချိန်ကိုရောက်သွားပါတော့တယ်အဲ့ဒီအချိန်မှာပဲလူတစ်ယောက်ရောက်လာပြီးအကိုရာဂျူလက်ဖက်ရည်တစ်ခွက်ပေးပါအောင်ဗျာအကိုရေည7 နာရီလဲကြော်နေပြီဆိုတော့ကျွန်တော်ဆိုင်ပိတ်တော့မယ်လက်ဖက်ရည်တောက်ရှင်ရင်မနေ့ဖြန်ကြရင်ပြန်လာခဲ့ပါဗျာကျွန်တော်လက်ဖက်ရည်ကောင်းကောင်းဖြော်ပေးပါမယ်ဘာဖြစ်လို့လဲရာဂျူည7 နာရီကြော်သွားရင်ဘာဖြစ်လို့လက်ဖက်ရည်မဖြော်နိုင်တော့တာလဲကျွန်တော်မင်းကိုတက်မိုး2 ဆပေးပါမယ်အကိုရေအခုတော့ကျွန်တော်ဆိုင်ပိတ်တော့မှမို့မနေ့ဖြန်မှပြန်လာခဲ့ပါဗျာရာဂျူလည်းဆိုင်ပိတ်ပြီးအိမ်ကိုပြန်လာခဲ့ပါတော့တယ်အဲ့ဒီတော့တွင်းမှာပဲဝေးလံတဲ့နိုင်ငံတနိုင်ငံမှာမင်းကြီးတန်ဒရာရဲ့ကျမကြီးအခြေအနေကအရန်ကိုဆိုးရွားနေခဲ့ပါတယ်မင်းကြီးရဲ့ကြံပေးဟာဆေးဆရာကိုအခုလိုပဲမေးမြန်းလိုက်ပါတယ်ဆေးဆရာကြီးရေမင်းကြီးရဲ့ကျမကြီးအခြေအနေကဘယ်လိုလဲပြောပါအောင်ဗျာဟုတ်ကဲ့မင်းကြီးရဲ့ကျမကြီးအတွက်ကျွန်တော်တို့စူးစမ်းအထောက်မှုတွေအလုံးကိုလုပ်ခဲ့ပါတယ်ဒါပေမဲ့မင်းကြီးကိုကယ်တင်နိုင်မှုအရန်ကိုခက်ခဲနေပါတယ်နီးလန်းတစ်ခုတော့ရှိပါတယ်မင်းကြီးကိုမော်ဆန်းတတိရှိတဲ့အရာတစ်ခုခုနဲ့ပျောက်ကင်းအောင်ကုသလို့ရပါတယ်ဥပမာမော်ပညာနဲ့လှုပ်ထားတဲ့ရေကိုတိုက်တာဒါမှမဟုတ်အစာကိုကျွေးတာမျိုးပေါ့အဲ့ဒီချိန်မှာပဲအစီကန်တယောက်ရောက်လာပြီးဝင်ကြီးခင်ဗျာကျွန်တော်တို့ရွာမှာရာဂျူလို့ခေါ်တဲ့လူတစ်ယောက်ရှိတယ်သူကလက်ဖက်ရည်ဖြော်ရောက်နေသူဖြော်တဲ့လက်ဖက်ရည်ရဲ့အရာသာကသမက်လက်ဖက်ရည်လိုမျိုးမဟုတ်ဘဲနဲ့ရည်တောက်နေရတယ်လို့မျိုးဖြစ်နေတာမော်ပညာနဲ့လှုပ်ထားတဲ့လက်ဖက်ရည်အရာသာမျိုးပေါ့ဗျာရွာတွေကလူတွေကတော့သူ့ကိုမော်လက်ဖက်ရည်ရောင်းသူလို့ခေါ်ကြတယ်ဒါပေမဲ့ဘာကြောင့်လဲတော့မသိဘူးသူ့ရဲ့ဆိုင်ကည7 နာရီကျော်သွားရင်လက်ဖက်ရည်မဖြော်တော့ဘူးကောင်းကြီးသူ့ကိုမနေ့ပြန်နေကင်းဘက်မှာခေါ်လာခဲ့ပါနောက်တစ်နေ့မှာရာဂျူဟာသူ့ရဲ့ရေနွေးကိုယူလာပြီးမင်းကြီးတန်ဒရာရဲ့နန်းတော်ကိုရောက်လာခဲ့ပါတော့တယ်မင်းကြီးလည်းရာဂျူရဲ့လက်ဖက်ရည်ကိုတောက်လိုက်တာနဲ့ယောဂတွေအလုံးပြန်ကောင်းသွားတော့တာပေါ့မင်းကြီးတန်ဒရာဟာလွန်ခဲ့တဲ့တစ်နှစ်ခွဲတာကာလအတွင်းဖျားနာပြီးအိယာပေါ်မှာလဲနေခဲ့တော့တာပေါ့ရာဂျူဟာသူ့ရဲ့မော်လက်ဖက်ရည်ကိုတိုက်ပြီးမင်းကြီးကိုကျမရေးပြန်ကောင်းလာအောင်လုပ်ပေးခဲ့တာပေါ့မင်းကြီးကျမလာတာကိုမြင်တော့ရာဂျူကအခုလိုပဲပြောလိုက်ပါတယ်ရှင်မင်းကြီးပြန်ကောင်းလာတာကိုမြင်ရလို့အယံဝမ်းသာပါတယ်မင်းကိုရန်ကျေးဇူးတင်ပါတယ်မင်းကငါ့ကိုကုသပေးခဲ့တယ်ဖျားသခင်ကမင်းကိုပျော်ရွှင်မှုတွေပေးပါစေပြီးတော့ငါအနေနဲ့မင်းကိုလက်ဆောင်နဲ့ငယ်ပေးချင်ပါတယ်ရှင်မင်းကြီးရဲ့ကျွန်တော်ဘာကိုမှမလိုချင်ပါဘူးကျွန်တော်လက်ဖက်ရည်တစ်ခွက်ရဲ့တမိုးငွေကိုပေးရင်ရပါပြီယူလိုက်ပါရာဂျူဒါကငါရဲ့ပျော်ရွှင်မှုကနေပေးတာပါဒါကိုမင်းယူရမယ်ဒီလိုပြောပြီးမင်းကြီးဟာရာဂျူကိုရွှေရင်းကားတွေအများကြီးပေးလိုက်ပါတော့တယ်ရာဂျူလည်းမင်းကြီးပေးလိုက်တဲ့ရွှေရင်းကားပြားတွေကိုယူပြီးပျော်ရွှင်စွာနဲ့သူ့ရဲ့အိမ်ကိုပြန်လာခဲ့ပါတော့တယ်